တက္ကသိုလ်ဝန်ထမ်းစာမေးပွဲဝင်ရောက်ဖြေဆိုမဲ့ကျောင်းသားတွေအနေနဲ့ဖြေဆိုခွင့်ကပ်ပြားတွေကိုဖြေဆိုသူကျောင်းသားကိုယ်တိုင်လာရောက်ထုတ်ယူဖို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကညွှန်ကြားထားပါတယ်။ဒီသတင်းကိုတော့စွစွဲပေးပို့ထားပါတယ်ရှင်။အခုနှစ်မှာကျင်းပမဲ့တက္ကသိုလ်ဝင်စာဝေးကိုဝင်ရောက်ဖြေဆိုမဲ့ကျောင်းသားတွေအတွက်စာဝေးဖြေဆိုခွင့်ကပ်ပြားတွေကိုဖေဖော်ဝါရီလ19ရက်နေ့ကနေစတင်ထုတ်ပေးနေတာဖြစ်ပြီးစာဝေးဝင်ရောက်ဖြေဆိုမဲ့သူကျောင်းသားကိုယ်တိုင်လာရောက်ထုတ်ယူရမှာဖြစ်တယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနကပြောပါတယ်။ကျောင်းသားများအနေနဲ့ကတော့ဒီဖြေဆိုခွင့်ဒါမိမိခုံနံပါတ်ပါတော့ဖြေဆိုခွင့်ကပ်ပြားများကိုလာရောက်ထုတ်တဲ့အခါမှာအဲပထမအဆင့်ကကိုယ်တိုင်လာထုတ်ပါဆရာတို့ဖြစ်စီရင်ကိုယ်တိုင်ထုတ်ပါကိုစားနဲ့လူလွဲနဲ့မထုတ်စီပါနဲ့ကိုယ်တိုင်ထုတ်ပါကိုယ်တိုင်ထုတ်ပြီးတာနဲ့မိမိရဲ့ကပ်ပြားမှာပါတဲ့ဓာတ်ပုံမိမိဓာတ်ပုံမှန်စစ်ပါနောက်တစ်ခါအဲကလေးရဲ့ဒီပုံပေါ်ပါတဲ့ခုံနံပါတ်ဒီပြတ်သားထင်ရှားမှုရှိမရှိသိချာကြည့်ပါနောက်တစ်ခါကလေးရဲ့အမည်ကိုယ့်ရဲ့ပေါင်းထားတဲ့အမည်မှန်ကန်မှုရှိမရှိနောက်တစ်ခါမိဘအမည်နောက်မိမိရဲ့မွေးတဲ့ကလေးနောက်အရေးကြီးတဲ့ချက်ကတော့ဒါဖြည့်ဆို့ဖို့တင်သွင်းထားတဲ့ဘာသာရပ်ပေါ့မိမိဒီဓာတုယူပဇီဝလားဓာတုယူပဘောကလားပထဝီတမိုင်းဘောကလားကိုဘာသာရက်ကိုကိုဖြည့်ထားတာမှန်ဒါဒါလေးတေချာလေးစနစ်ကြဟိုထည့်သွင်းထားစီရှင်ပါဒါမှသာဆရာတို့ကဒီကလေးဒီဒီကဲဆရာတို့ကြားလာတဲ့ဒီမေခွန်းတပ်မှတ်တဲ့စသစ်ဌာနမှာသူတင်သွင်းထားတဲ့ဘာသာနဲ့ကန့်ညီမှလားသူကဖြည့်ဆို့လို့ရမှာဖြစ်ပါတယ်စာဝေးဖြည့်ဆို့ခွင့်ကပြားတွေကိုတော့အခြေခံပညာစာသင်ကျောင်းတွေနဲ့ကိုပိုင်ထက်တန်းကျောင်းတွေမှာတက်ရောက်နေတဲ့ကျောင်းသားတွေအတွက်မိမိတို့ကျောင်းဥကြီးတွေထံမှထုတ်ယူရမှာဖြစ်ပြီးပြမမှာဖြစ်ဆိုမဲ့ကျောင်းသားတွေကသက်ဆိုင်ရာမြို့နယ်ပညာရေးမှုရုံးတွေမှာထုတ်ယူရမှာပါဒီဖြစ်ဆိုခွင့်ကပြားတွေကိုချိန်တွေ့ရင်အထက်ကညွှန်ကြားတဲ့အတိုင်း19ရက်နေ့ကနေစပြီးဒီနေ့9ရက်စတင်ပြီးနေပါပြီစတင်ပြီးတဲ့အခါမှာလည်းကပြားကိုထုတ်တဲ့အခါမှာကျောင်းသားများဖြစ်တဲ့အတွက်ကြောင့်ကျောင်းသားဖြစ်ပြီးပြရပါတယ်ကျောင်းသားမဟုတ်ခင်ပြမကြီးကြီးတိုင်းမဟုတ်ဘူးဒီကပြားပြရပါတယ်မဟုတ်ဘူးဒီမရှိခဲ့ဘူးဆိုခဲခဲမရှိစေဖို့အတွက်သကောင်စင်းကိုမိမိရဲ့အိမ်သကောင်စင်းကိုပြပြီးတော့မူရင်းပြပြီးမှသာသူရဲ့ချက်လေးနဲ့လိုက်ဆိုင်စစ်စစ်ပြီးတော့မှတ်ခဲ့နေသူထုတ်ပြီးပြရမယ်။စာဝေးဖြစ်ဆိုခင်ကပြားတွေထုတ်ယူပြီးတဲ့ចောင်းသားတွေအနေနဲ့လည်းစာဝေးဖြစ်ဆိုတဲ့နေ့မှာအဲ့ဒီကပြားကင်ဆောင်လာမှစာဖြည့်ဆိုခွင့်ရရှိမှဖြစ်တာကြောင့်ကပြားတွေကိုပျက်စီးမှုမရှိရအောင်တိကျထိမ့်သိမ့်ဖို့ကိုလည်းစာစည်းဦးစီးဌာနကလည်းညွှန်ထားပါတယ်။အခုနှစ်တက္ကသိုလ်ဝင်စာဝေးကိုမက်စလာရှိရနေကနေ16ရက်နေ့ထိစစ်ဆေးတော့မှဖြစ်ပြီးစာဝေးဖြစ်ဆိုခွင့်လျှောက်ထားသူရဲ့7သိန်းကျော်ရှိပါတယ်။ကျွန်မကစုစုပြေးပါ Gracias.